David Beckham နဲ့ အပွဲ တူ တက် ခွင့် ရ ခဲ့ တဲ့ ပိုင်း တကွန် ပရိသတ် ကြီး အားလုံး ပဲ မင်္ဂလာ ပါ ရှင် မြန်မာ Celery Recap Channel က နေ ပြန် လည် ကြိုဆို လိုက် ပါတယ် နော် ပိုင်း တကွန် လို့ ပြော လိုက်ရင် ခန့် ညာ ချော် မော် ပြီး တက် တူ အပြေး နဲ့ မင်းသား တလက် ကို အားလုံး ပြေး မြင့် မိ ကြမှာ ပါ ဒီ နေ့ မှာ တော့ နှကန်းဒီ မာ လီရီ ရဲ့ အသေး ဆွဲ ပိုင်း တကွန် ဟာ ဆိုရင် နမဲ ကျော် ဘောလုံး သမား David Beckham နဲ့ တော့ အတူ ပွဲ တက် ခွင့် ရ ခဲ့ တာ လေး ကို တင်ဆက် ပေး ချင် ပါတယ် ရှင် အမြင့်ရင်းစစ်ကိုပိုင်းလို့ခေါ်တဲ့ပိုင်းတကူဟာဆိုရင်ကော့သားမျိုးစာတီးဖြစ်တာနဲ့ညီမမလီတန်မပီတပီဖြစ်နေတာကိုအားလုံးသတိထားမိကြမှာပါနော်သူ့ရဲ့စကားပြောပုံနဲ့လီတန်ကွဲပြားနေတာကိုကသူ့ရဲ့ဆွဲဆောင်မှုတစ်ခုဖြစ်ရှိနေတယ်လို့လည်းပြောရမှာပါပိုင်းတကူဟာဒရော့ဆယ်လီခုနှစ်လောက်ကစပြီးမော်ဒယ်အဖြစ်အနုပညာလောကထဲဝင်ရောက်လာခဲ့ရင်အကယ်ဒမီရွှေဂျိုးတူဦးအဖြစ်လည်းရွေးချယ်
ပြည်သူများကတော့မျက်နာအချိုးစာဟာပြည်သက်တွေသူကိုသတိထားမိသွားစေတဲ့အချက်တွေပဲဖြစ်ပြီးပိုင်တဂွန်ဟာမော်ဒယ်လောကမှာကတည်းကတဟုန်ထိုးအောင်မြင်မှုရရှိခဲ့တာပဲဖြစ်ပါတယ်။နောက်ဆက်ရှင်နဲ့နောက်ဆက်ကိုခုနှစ်တွင်ဟာပိုင်တဂွန်ရဲ့ကြောက်ကမန်းလီလီစံထားတဲ့နေ့တွေလို့ပြောရရအောင်သူရဲ့အောင်မြင်မှုဟာအရှိန်ဟုန်နဲ့ထိုးတက်သွားခဲ့ပြီးအတော်လေးအံ့ဩစရာကောင်းခဲ့ပါတယ်။ ဒရီဆန်လီရီချစ်တက်တဲ့သူရဲ့စိတ်ထားကြောင့်တီချစ်သူတွေရဲ့မြေတားတွေကိုလည်းအပြေဝရရှိခဲ့ပြီးအာပေးဝင်ရခံခဲ့ရတာလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့ပိုင်တဂွန်ဟာနိုင်ငံသားနှုတ်ပညာရှင်တွေကိုတော့ကြော်တက်သွားခဲ့ပြီးနောက်20တခုနှစ်မှာဆိုရင် ထိုင်းတရုတ်ကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတွေမှာအာပေးဝင်ရံသူတွေတခဲနဲ့ရရှိခဲ့တော့တာပဲဖြစ်ပါတယ်။အဲ့နောက်ပိုင်းတကယ်တော့ပိုင်တဂွန်ဟာမြန်မာပြည်မှာဖင်ပူအောင်အောင်မထိုင်ရတော့ဘဲနိုင်ငံတကာလှည့်လည်သွားလာကအနုပညာလုပ်တွေကိုချဲ့ထွင်ခဲ့ရပါတော့တယ်။အမြင့်လိုလိုကြောင့်ကြီးစာရီနဲ့ထားနိုင်ငံပဲရောင်းနေတဲ့သလိုကမ္ဘောဒီးယားမှာဆိုရင်လည်းရုံတင်ကားကြီးတွေကိုပါခေါ
International artist Trinele, Mazakanaso, the low, where it do deara murile shibareno. Digne masuino, Malisha Nange, Kuala Lumpur, Martin Babu located Puerto Cugo, Pandaguha, Cabazo, Wallon the Mar, David Beckham, ne do Puerta Yala Kirabe, Pibari, Niataha, Tudon, Washkuba, Sintu Witake, Tonya BK Tabari. Together, social media reboma, Dolly Pian and Nikapi, along up Pandagu Atani Tadalo, Gole Unita Bari. A two the Pian Polo Fanny, Pandagu Dia, David Beckham, Nedri Somi, Tonya Adu, Yaku Yarago, Dolly Atabi, Giedri Tani Tarale Pibari. Pray that to ye, Mina Tolly Pandaguha, Yamanang and Bob, Pipa Fanny, Miapia, Ion Samuya Shila, Ampilopi Nikate, Mina de Uwe Pibari. ตัวนี้เนี่ยโลกิสารีและแคนทาปีตาพิเนียจองนายงานกากูเล่เล่ตัวลานี้เขียบิเมเล่ตัวหาเนี่ยมานายงานตาพิเจจเนี่ยมานายงานมาเวเนบีเนี่ยมาพิกาโลกิโกเวอุซาปีตัวเมลุอินเทอร์วิวตะคุมาพิจาเขบารีโนไปตะกูเนี่ยดิวิบแบคแคมป์เพื่อดูตลาดเนี่ยประเทศบีเพื่อดูโยบลูเทมยามีจาเล่เปียวปีตัวจาบาวโนวิดีโอเล่กูสนิทจิชูปีเขจาเรจจีซูมยาจีเดมาเรชนอกจากดีมาเล่ซึ่งเป็นสาเหตุจางยาริเนตูเปียลาเขบาเมโน